ဘာဖြစ်နေလဲမျက်နှာလည်းမကောင်းဘူးချစ်ချမလောက်လွတ်လိုက်ချစ်မရဲ့လက်တွေอ่ะရှင်းလက်တွေလို့မနှူးညံ့နေဘူးသူရှင်းမရင်တွေ့ရအောင်เนาะဟုတ်ကဲ့သူရှင်းတွေ့တယ်တွေ့ရတည်လည်းမသိပဲလာလာရည်ပြတော့ပြန်ကလေးကြရတာเนาะပေါက်စီတယ်เนาะအငြင်းဒါဒါစားစော်ကြီးဒါစားစော်ကြီးဒါအဲ့လိုမင်းကလေးတိုက်တာပါ၃မျိုးရှိတတ်တတ်အဲ့လိုခွဲတာအရင်မင်းကလေးစားတယ်ကူတိုက်ကောင်းပါလေကူတိုက်ကောင်းပါလေအဲ့လိုတော့ကျန်တော့ရေလို့စားစော်ကြီးလို့ကျွန်တော်အဲ့လိုကိုကြတော့ရှစ်တယ်အမြင်ကက်စရာကောင်းတယ်အဲ့လိုချင်းစရာသွားလေချင်းစရာလေးပါဆိုရင်ကိုယ်ဝဲဘလို့ဘလို့ဖြစ်တာလဲရေရေရိုက်ပိုင်ခြေလို့ရရမှာပါ။ဩညီမလေးအဟိုနေ့ကဘင်းနေလောင်မေးွားရညီမလေးမလား။ဩဩစနေသားလွင်ကြီးညီမလေးပြောရစနေသားလွင်ကြီး။အဲညီမလေးဒီစနေသားညီမလေးရဲ့အရင်ဘဝဖူးသားရှင်ဘဝရဲ့လက်တွဲဘဝနောက်ဘဝရဲ့ကျင်ဘက်နော်။နောက်ဆယ်ဘဝလောက်တည်ညီမလေးရဲ့ဘဝအနှင်းပြပြီးမှာသေးကြပေါ့။ထုတ်ကြိုင်တာပဲနော်။လုံးဝလက်လွတ်လို့မရှိဘူးနော်။ကျွန်တော်ကတူတက်ကြရအောင်ပါခင်တာပါအဲရောက်တော့အဲလိုနိုင်ငံခြားဗီဒီယိုရောဒီရဗီဒီယိုရောအဲလို short video လေးအဲကြည့်ရများတယ်ကွာကြည့်ရများတော့အဲလုံးမယ်ဆိုလုံးမယ်အဲလိုတနေ့နှစ်နေ့လောက်ဆွဲပြီးတော့တော့တော့ကြာတော့မှတကယ်လဲလုံးပြရောအဲလိုမျိုး၃ယောက်အိမ်မှာထိုင်နေနေရိုက်မယ်ဆိုပြီးတော့အဲလိုရိုက်ပြီးတော့ဗီဒီယိုတစ်ခုထွက်လာအိမ်ကနေစပြီးတော့ဖြစ်လာရိုက်ရှင်နေရကြာပြီအဲလိုမျိုးကြောင်းတက်နေရစာမေးပွဲတွေဖြေနေရနည်းနည်းမရိုက်ဖြစ်ဘူးเนาะပြီးတော့အဲ့မှာကိုဗစ်ဖြစ်ပြီးတော့ပိတ်သွားเนาะပိတ်သွားရိုက်မယ်ပြီးတော့စာပြီးတော့နာနှစ်လောက်เนาะနှစ်နှစ်လောက်ပဲဟိုနှစ်နှစ်ရရဆိုကျွန်တော်เนี่ยပေါ့စီเนี่ยဖက်စီရလောက်တွေอ่ะခင်တယ်လူရင်းเนี่ยจ้ะတော့တိတ်မခင်ဘူးလို့စကန်ရမှာစပြီးခင်တာကျွတ်ချီอ่ะကလေးလည်းမပေါင်းကြည့်တော့ကျွတ်ချီချီသူလည်းဘယ်လိုတွေ့လဲပြောပြအဲ့တော့ကျူရှင်မာရင်တွေ့ရအောင်နော်။ဟုတ်ကျူရှင်တွေ့ရ။တွေ့ရ။တည်လည်းမတည်ပဲလာလာရည်ပြတော့ပဲ။ဘာလဲဘာလဲတည်တယ်။လက်ကမဖြစ်မတည်လဲလို့ပဲရည်ပြရ။ဟုတ်ကျွန်တော်အဲ့လိုဘသူတွေ့တယ်ကျွန်တော်လည်းမျက်နှာချင်းဆိုင်သွားရင်ကျွန်တော်ရည်တဲ့အချက်ရှိတယ်အဲ့လိုပြုံးပြပေါ့ရည်ကျေးမှုပေါ့လေ။ရင်ထဲမှာခင်နေရပေါ့ဗျာ။ဘာလဲ။ထင်တာတကယ်တွဲပြီးတော့အဲ့လိုမျိုးလောက်ဖြစ်မယ်လို့တော့မထင်တာဘူးပေါ့။ဒါပေမဲ့လည်းအခုလောက်ဖြစ်တာဘာလို့ဘာလို့မထင်တာလဲဆိုတော့သူตัวเราเนเน่อสาเนี่ยปกไยปิ๊ดจอยี้ก็บาโลอยากจ้องมาแล้วจอยี้ตะแกอดีตดีเว้ยว่าตะแกย้ายโยมาไอ้หลูนี่ผิดตัวจนเราเราอ๋อตัวบอซงดีเลยย่ามาปิ๊ดอยู่ย่าตัวบอซงအဲ့လိုပဲမှာအဲ့လိုတယောက်ကအဲ့လိုအိုင်ဒီယာတစ်ခုထွက်လာရင်အဲ့အိုင်ဒီယာပေါ်မူတည်ပြီးတော့ channel လူရနှမ်းဝိုင်းကျူကြတော့ကျွန်တော်တို့အဓိကအဲ့လိုပဲတယောက်ကအဲ့လိုတစ်ခုထွက်လာပြီးတော့အဲ့လိုစင်ပွားပေါ်မော်ဒဖိုင်းလုပ်ရင်လည်းအဲ့လို software တွေခုစဉ်းစားရင်အဲ့လိုမျိုးအဆုံးထိမလို့ကျွန်တော်တို့ကဒီ frame တစ်ခုပေးလိုက်ကြိုက်တဲ့လူပေးလိုက် frame တစ်ခုပေးလိုက်တာလည်း channel တယောက်ကဝင်ဖြူလိုက်ပြီးတော့အဲ့လိုပြောပြောပြီးတော့ yay အကုန်လုံးကလည်းဘယ်လိုလဲ script ကတီတီစရာကြီးမရှိဘူးလားဒီတာတကယ်လို့အဲ့ချိန်မှာခေါင်းထဲကထွက်လို့ပိုကောင်းနေတာရှိရင်ကျွန်တော်ကထည့်ရိုက်တာဆိုတော့အဲ့လိုဖြစ်တာ flexible ဖြစ်နေပါလားပိုကောင်းနေတာအဲ့နာအဲ့ရိုက်တဲ့နေကြမှာလည်း trend ဖြစ်နေဟာပဲပေါ်လာရင်အဲ့ကောက်ထည့်လိုက်တာအဲ့လိုမျိုး live ဘွဲကောင်နဲ့အပြင်မှာခဏခဏတွေ့ရင် main dish ကဖမ်းမိနေအောင်ပဲဒီနေ့တော့အိမ်ခေါ်တာလိုက်အိမ်ရောက်ရင်မိဘတွေကသဘောမတူဘူးဆိုပြီးတော့စက်သိမ်းပေးလိုက်မယ်ဟိုနေ့ကအဝေးဝင်းမို့လို့ပါကွာဒီနေ့ကကိုယ့်အိမ်ဝင်းမှာအိမ်ဝင်းမှာမန်ယူရောအာရီကိုမရှုံးငါဘာလို့ရှုံးမှာလဲဟဲ့လာပြီလာပြီဟာဟဲ့အိမ်နေပါလေခေါ်လို့ပါလားဘယ်လိုဖြစ်တာရှင်းဦးဒီနေ့ခေါ်လိုက်ရတဲ့အကြောင်းရင်းကကျမတို့လမ်းခွဲကြမလို့ဟမ်လမ်းခွဲမယ်ဘာဖြစ်ပြန်ပြီတော့ကျမကတော့လမ်းမခွဲချင်ပါဘူးဒါပေမဲ့အိမ်ကအမေကရှင်းလို့အလုံးပြိကန်ပြီးဟိုဟာမရှိဒီဟာမရှိကိုခက်ခက်တီးတီးကိုသဘောမတူလို့ဟုတ်တာရောက်နေတာလားဟုတ်ဟုတ်ဟုတ်အန်ဒီဟုတ်တာပျော်တော့နေနော်တိလာအမေမဟင်းနေလဲချက်ထားတယ်တခါရဲစားသွားတိလာဟုတ်ဟုတ်အန်ဒီအမေကလေတားနဲ့သမီးကိုအယမ်းသဘောတူတာနော်ဟိုညာအယမ်းမိုးချောင်းမပြန်နဲ့တော့ဒီမှာပဲတခါရဲအိတ်သွားလိုက်လीနော်တာကလေးကရရတယ်နော်ပေါက်စီပဲနော်အငြင်းနေဒါဒါစားစော်ကြီးစားစော်ကြီးကျွန်တော်အဲ့လိုမင်းကလေးတိုက်တာပါ၃မျိုးရှိတတ်တတ်အဲ့လိုခွဲတာအယမ်းမင်းကလေးစားတယ်အကူတိုက်ကောင်းပါလေတိုက်ကောင်းပါလေအဲ့လိုတော့ကျန်တော့ရေလို့စားစော်ကြီးလို့ကျွန်တော်အဲ့အဖိုးကြတော့ရှစ်တယ်အမြင်ကက်စရာကောင်းတယ်အဲ့လိုချင်းစရာသွားလေချင်းစရာလေးပါဆိုရင်ကဝဲလေးနဲ့ချင်းစရာအဲ့လိုမျိုးလေးနေရတယ်အဲ့လိုမင်းကလေးကရတာတည်းလည်းခွဲတာပါကျွန်တော်
ใช่อ่ะเปียวมั้ยใช่อ่ะเปียวบ่จ้อยเมงงาเพ็ดเผ่บ่งาชิเผ่บ่งาจีดีๆเนี่ยเนี่ยย้ายอยู่เลยส่วนเออตัวตุ๊ญ่าน่ะเอาจีไปย้ายลงไม่อ่ะจีเยจีโหลกระเม็ดน่ะเอาจีอะเตยอ่ะตัวโหลแท้งไม่อ่ะเหรอแย้ไม่อ่ะเหรอเอาใช้เลยเนี่ยจนเราเผ่ไปอ่ะตัวเอามาอดีตได้ไม่ย้ายดอกเนี่ยเอาไปเออตลอดเนี่ยเปียไม่อ่ะเปียงั้นเลยจ่ายเลยก่เนี่ยบ่ติอ่ะล่ะท่ายก่เนี่ยตุ๊ตุ๊ลงเลยเนี่
ါတိုင်းပြောတာရက်ွက်ပြောတာဒီလိုရိုက်နေတယ်မပြောတော့သူတို့အဲ့တကယ်စားတော့မှအဲ့ဒါပြောလိုက်တာပဲရှိတယ်ဟိုလည်းလူကဘာဆက်ပြောရမလဲမသိချာပဲโอเคอืมดูอ่ะบลูปုံแดงရှိလဲဆိုတော့จ่อကြီးอ่ะจ้ะတော့အဲ့လိုသူ့ရဲ့အမူအရာတွေကအရန်ရှိရဟုတ်ရေနော်တိတောက်အမူအရာတွေအဲ့လိုမျက်နှာအမူအရာတွေအဲ့လိုဘာညာဟုတ်ပေါက်ကြီးလက်ကောင်းလာပြီပေါက်ကြီးခုမိန်းမရေဘာကြာတော့အရင်အသိအရင်မိန်းကလေးလောက်တာသူတို့ကမိန်းကလေးလောက်တယ်ဆိုတော့ကျွန်တော်မိန်းကလေးလောက်တာသူတို့လည်းမကောင်းကျေးဇူးတော်ကောင်းလာရပြီလေကျေးဇူးတင်ပါတော့လိုင်းလိုင်းဝင်ထို့တကယ်ကျွန်တော်လိုင်းဝင်အဲ့ဗီဒီယို edit တော့ဟာပေါ့ကြီးလုံးဝကောင်းလို့မျက်လုံးကြည့်တောင်းနေပါရဲ့ကြည့်ရဲ့လုံးဝ share ပဲလုံးဝ Okay NASA we are going to sing that song okay everybody like so one kiss is all in thing falling in love with me pose the is all the ကြည့်ရအောင်လို့ဘယ်လိုလဲ။အင်းညအလုံးမလေးတွေရေးတက်ခံရတာတော့လို့လေ။ကောင်မလေးတွေကိုပြန်ပြီးတော့ချင်းထဲကောင်လေးနေရာလေးမှာလေ။အဲ့ဒါလေ။အဲ့လိုအိတ်ယောက်ျားလေးနေရာအရင်လိုက်ပြီးနေတာသူက။အလေးပွိုင်းအလေးပွိုင်းလေ။အလေးပွိုင်းရောလို့ကျင်းထဲ။ဖိုင်တာမိွာ။ကဲ။ဆိုအတွဲတွေရရင်တော့ယောက်ျားလေးဘက်ကတော့အရင်လိုက်တယ်။အလေးပွိုင်းတော့ပြောတော့မနေရတဲ့။အဲ့ဒါပြန်ကဲ။အဲ့ဒါပါလေ။ဟုတ်လား။ချင်းချင်းอ่ะตัวหนูซี้ทู้เลยဆိုပြီးတော့တိတ်မရှိဘူးပြောင်းတော့ကာကွယ်တာကျွန်တော်တို့ကကြတော့ซี้လုံးတယ်ကျွန်တော်တို့ကซี้ทู้เลยလို့မဟုတ်အတူတူซိုးมาကျွန်တော်တို့ကကြားကြားซี้မလို့ကျွန်တော်ဟိုအပြင်မှာကကြော်ကြီးကတော်တော်ရေးရဲ့မထင်ရပါလိမ့်မယ်အခုပဲကြည့်လိုက်တယ်ဒီရုပ်ဒီသူမဟုတ်တဲ့အတိုင်းသူမဟုတ်ပါဘူးဘောအပြင်မှာအပြင်မှာအရင်ကြီးดูซะน่ะตัวอเมยุสุပြောเลยเนนก็ทีนอไม่ทีนอ่ะเปียมาอะหลอกที่จ้องนี่เดียวซ่าหนองเลยอ่ะโอเคดีไอ้ปုံแหวนนี้เว้ยวิดีโอเนี่ยยอมมาตัวก็แกมซีอ่ะวิดีโอเนี่ยมาเตียวเปียมาเตียวหลุขึ้นนะแล้วคาแรคเตอร์เนี่ย2မျိုးอีกเหรอเปียมาတွေ့แล้วပြောจ้ะนะตลอดเงี้ยอเปียมาจ้ะเหงิ่นเลยตัวนี้ပြောจ้ะเปียมาปูช้อให้หลุเลยပြောจ้ะยาย้ายเนี่ยจ้ะอีกอ่ะจ้ะจ้ะพี่แล้วจ้ะไว้တမင်းနဲ့တော်လေးတွေကရှူဖေးတွေကညီညာနေရတယ်တတိရှင်းရပါဖြစ်လို့လက်ကြည့်အလုပ်ထားတော့ဟိုကကျွန်တော်ရှက်တက်လို့ဟောရှက်ပါနဲ့ရှက်တယ်ဟောမရှက်ပါနဲ့နေတော်တွေဘာဖြစ်တာလဲရံဖြစ်တာလားကျောက်တနေရာဒီရောက်နေကျောက်ဦးလေပြတ်ထားတော့မရှင်းထားချောင်းပဲဟောငါပြောရင်းနဲ့ဒေါသထွက်လာပြီဟုတ်ကဲ့ပါအဲကျွန်တော်တို့ဒီကိုအားပေးနေတဲ့ပရိသတ်တွေအားလုံးကိုဒီကနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့အခုလိုအဲဖြစ်လာလဲကျွန်တော်တို့ပိတ်သက်ကြီးရဲ့အားပေးမှုတွေကြောင့်ပါအားကြောင့်ကျွန်တော်တို့ရှေ့ရှောက်လုပ်မဲ့ဟိုအလုပ်တွေနဲ့ပေါ့နော်မူပညာနဲ့ပတ်သက်တာပဲဒီလေးဟိုဗီဒီယိုနဲ့ပတ်သက်တာပဲဒီလေးကျွန်တော်ဆက်လုပ်မယ်ပါအားလုံးဝိုင်းပြီးတော့အားပေးကြပါကျွန်တော်တို့ချစ်ပေးကြပါဟုတ်ကဲ့ဟုတ်ကဲ့ကိုဝါပြီနော်အဲ့တော့ဘူဒီကြီးပြီးတော့ကျေးဇူးတင်ပါတယ်တို့ပြောရတဲ့အတိုင်းပါလေးရှိရ